可以讲啊，玻璃生玻璃，有个国术当兵不要的，有个国术当兵的，有个国术嘛，生产这边有个国术老来的嘛，喏。那现在的故事啊，嘛，有些生产不单的，生产不单当兵干的，别钱的嘛嘞。If your application make constant use of knock for, application to keep me so is probably most efficient to set up a single instance of the request queue. Request queue is single instance to keep that will last lifetime of your application. Application she in run out of it, a little need a sentence she need me, request queue to keep you to keep you to ဒါကြောင့် request queue တခုကိုတိဆောက်လိုက်တာ ਨੇ ကျွန်တော်ကနောက်ပိုင်းကျရင်နောက်တစ်ခါခေါ်တော့ on ခေါ်တော့မယ်ဆိုဒီ request queue ကိုသွားပြီးတော့ initialize လုပ်ဆရာမလိုတော့ဘူးရှိပြီးတာတစ်ခါပဲကျွန်တော်သုံးဖို့ပဲလိုအပ်တော့တယ်ပေါ့နော်ဒါဆိုရင်ကျွန်တော် volley.new request queue ဒီလုပ်ငန်းတွေကတကယ်ဟိုဝင်ကြီးရဲ့လုပ်ငန်းတွေမဟုတ်လို့ဝင်ကြီးရဲ့လုပ်ငန်းတွေကိုကျွန်တော်ကအချိန်ချင်းလုပ်နေမယ်ဆိုရင်အဆင်မပြေဘူးဒါကြောင့်မလို့သူက Google SR ပြောတာ US single time pattern အဲ့တော့ကျွန်တော်ကကိုယ်ရ single time pattern တခုတိဆောက်ကြည့်မယ်ဒီမှာလာပြီးတော့Backlit up, you know, new, so you know, Java class to cook this out, man. Vue, LLEY, Volley, SING, O, Single, SING, LETO, Single time. Here. And another Single time class to cook, yeah, I'll be Single time, but I'm not taking a valuable class to reference through the instant to cook, private, SDDS, steady, Volley, Vue, Volley, Single time, to join SISDNCE.instant x equal to 4 လို့ပဲထားလိုက်မယ်ဒါက class ကို reference လုပ်မယ် class ဟဲ့ object လေးเนาะပြီးရင်ကျွန်တော်ကဒီ private ဆိုပြီးတော့ constructor တည်ဆောက်မယ်ဒီ constructor ကျွန်တော် private ထားလိုက်တယ်ဘာကြောင့်လဲဒီ constructor နဲ့ကျွန်တော် data return မပေးဘူးဒါကျွန်တော် data ယူခြင်းတဲ့အခါကျရင်ဘုံစားရောယူမယ်အောက်အောက် method တစ်ခုတည်ဆောက်ပြီးယူကြမယ်အဲ့တော့ private volley single time ဆိုပြီးတော့ constructor တစ်ခုတည်ဆောက်လိုက် okayအဲ့တော့ကျွန်တော်ကဒါ single time object လေးနော်ပြီးတော့နောက်တစ်ခုကျွန်တော်နောက်ထပ် method တစ်ခုတည်ဆောက်မယ်ဒီ constructor ခဏလေးကျွန်တော်တို့ constructor ကို request queue အတွက်တော့မှာအခုကကျွန်တော်က private ဆိုပြီးတော့နောက်ထပ် method တစ်ခုတည်ဆောက်မယ် stdic static stdic static volley single time ရဲ့ get instance ဆိုပြီးတော့ instance ကိုပြန်ပေးမယ် object အဲ့တော့ပြောချင်တာနောက်ဆိုကျွန်တော်က volley ဒီမှာ request queue လို့ယူရင် volley single time အရင်လားလာပြီးတော့ volley single time အင်စတန်ရယူအဲ့ဒါပြီးတော့မှကျွန်တော်က request queue ဒီကနေရယူလိမ့်မယ် okay ကြည့်အဲ့ဒါကြောင့်မှလာပြီးတော့ object တစ်ခုတည်ဆောက်အောင်မယ်အဲ့ဒါ request queue ရဲ့ object ပေါ့ private request request queue တို့ကျွန်တော် request queue လို့ပဲနာမည်ပေးထားမယ်အဲ့ဒီ request queue ကိုဒီမှာ initialize လုပ်မယ် request request queue x equal to volley volley dot new request queue ဒီမှာ context တစ်ခုပေးရမယ်ကျွန်တော်အခု context လို့ပဲပေးရမယ်ခဏမှတော့တည်ဆောက်မယ်ဒါအမှားဖြစ်လိမ့်မယ်ခါကြတယ်ဒီမှာ context ဆိုမှမရှိရကျွန်တော် application ကို extend လုပ်တဲ့ class မဟုတ်ဘူးနော် activity ကို extend လုပ်တဲ့ class မှာ class မှာမှာ context ရှိမှာလीနော်အဲ့တော့ကျွန်တော်ဟဲ့ဒီ volley single time return ပေးတဲ့ကောင်မှာတော့ volley single time ကိုကျွန်တော် return volley single return as instance ဆိုလည်းရတယ်ဗျာနော်အဲ့မှာ s instance ကိုကျွန်တော်တန်ဖိုးတက်မှတ်ပြီးတော့ return လုပ်လိုက်ဒီလို s instance return လုပ်ရင်ရတယ်။ဒါပြည့်နေရှိတာကျွန်တော်ပထမအချိန်မှာခေါ်ချင်တာနှစ်ချက်တဲ့အချိန်ကြီးကရှိပြီးတာတုံးနေတာ။အဲကြောင့်မလို့ကျွန်တော် s instance က double x equal to na ဆိုရင်တန်ဖိုးမရှိတာဖြစ်မှတာလည်းကျွန်တော်က s instance ကို x equal to new ဆိုပြီးတော့ volley single time ကိုပြန်ပြီးတော့involve log မှာပေါ့ဗျာနော်။ပြီးရင်ကျွန်တော် return ပါပေးမလဲ s instance ကိုမရှိမှတော့ရှိရင်ကျွန်တော်ကရှိပြီးသားဟာပဲတုံးမယ်မရှိမှဒီလိုတိဆောက်ပါနော်ပြီးကျွန်တော် request queue return ပေးရမယ် request queue ဆို return ပေးဖို့အတွက်ကျွန်တော် public publish request request queue get request queue ဆို method တစ်ခုတိဆောက်တိဆောက်ပြီးမှကျွန်တော် id return request queue ဆိုပြီး request queue return ပေးလိုက်ဒါပဲကျွန်တော်ဘာမှမခက်ဘူး volley single time class တစ်ခုတိဆောက်တယ်တိဆောက်ပြီးတော့ကျွန်တော် single time အဲ့ class ရဲ့object ကိုဖန်တီးတယ်ဒီ object ကိုနောက်ပိုင်းကျရင်ကျွန်တော်ကလမ်းယူမယ်ယူတဲ့အခါကျရင် private static ဆိုတော့ sorry private static မဖြစ်ရဘူး get instance method က public ဖြစ်ရမယ် private ဆိုဟိုဘက်ကနေလမ်းခေါ်တုံးလို့မရနိုင်ဘူး public static volley single time သူခေါ်တော့ပြီး instance ရအောင်မယ် instance ရသွားပြီဆိုတော့ request queue ကိုကျွန်တော်လမ်းခေါ်လို့ရပြီပြီးရဒီ class ကိုခေါ်ရင်အလိုလျောက် constructor အနေပြီးတော့ volley single time ရဲ့ object ကိုဟို volley single time ကို reference လုပ်ပေးလိုက်မယ် initialize လုပ်မယ် reference လုပ်ပေးလိုက်မယ် good
အဲ့တော့ကျွန်တော်ပြင်တာတစ်ခုပဲရှိရဲဒါ context context ကကြာကျွန်တော်ဘာအတွက်လဲ context ကကျွန်တော် application context ကိုရအောင်ပြရမှာအဲ့တော့လောလောဆယ်ကျွန်တော်ကဒါ application activity extend လုပ်တဲ့ class မဟုတ်ဘူးအဲ့တော့ကျွန်တော်ဟို activity extend လုပ်တဲ့ class တစ်ခုတည်ဆောင်မယ် java class နာမည်ကိုကျွန်တော်ကmy applicationcdn application ကျွန်တော်က activity extend လုပ်လို့ရတယ်ဒါပေမဲ့လောလောဆယ်ဒါ activity class မဟုတ်activity extend လုပ်မယ်ဆာ application တစ်ခုလို extend လုပ်လိုက်မယ် android application extend လုပ်မယ်ဆိုရင်ကျွန်တော် override method တွေသုံးလို့ရပြီ on create ဆိုတာမျိုးစီကိုအမြဲတမ်းတွေ့နေကြပဲအမှမှာကျွန်တော်ကအဲ့ဒီ application client install ကိုတည်ဆောင်မယ် private sdtic static my application as install လို့နာမည်ပေးလိုက်မယ် sdtic install okay good ပြီးတော့ကျွန်တော်ကအဲ့ဒီ instant ကို instant x equal to dick ဆိုပြီးတော့ဒီ class လို့ပြန်ပြောလိုက်မယ်ပြီးရင်ဒီ instant ဥပ္ပါနဲ့ class ကိုရပြီဒီ class ကိုရရတဲ့ဒီ class ကသူ့ရဲ့ super class ဖြစ်တဲ့ application ကို extend လုပ်ထားတဲ့အတွက်ကြောင့်ကျွန်တော် contact ရလိုက်မယ်အဲ့တော့ contact ကို return ပေးဖို့ public static c1ds contact ကို return ပေးမယ်လို့ပြော get application contact application c1ds get application contact ဆိုကျွန်တော်ဟိုက big embedded နဲ့တွားတူနေမယ် get application လို့ပဲနာမည်ပေးလိုက်APPRC TN1 application လို့အဲ return ပေးရမှာ context တစ်ခုဆိုတော့ ID1 return ခါလေးကောင်းအောင် import လုပ်ပေးလိုက်အောင်မယ် return ပေးရမှာ context တစ်ခုဆိုတော့ကျွန်တော်က asinstdn instant dot ဆိုပြီးတော့အဲ့ဒီ instant ကမှတစ်စင် get application context ဆိုလိုက်အောင်အဲ့တော့ဘာရလာပြီလဲ my application ရလာပြီသူကကျွန်တော်ကအဲ့ဒီ context နဲ့မှတုံးလို့ရတယ်ဘယ်လိုတုံးမလဲ my application.get application နားစီးလို့အဲ့တော့ရပြီကျွန်တော်က application ရပြီဆိုကျွန်တော်နံပါတ်1ပါလောက်တော့မလဲအဲ့ဒီမှာ fragment ကိုပြန်တွားမယ်ပြန်တွားပြီးတော့ကျွန်တော်က sorry ဘာကိုတော်ရမ်းလဲဘာကိုတော်ရမ်းမိတယ်လဲဆိုတော့ကပြပြီအဲ့တော့ကျွန်တော်တို့ကဆိုင်ဝါကျွန်တော်ကဘယ်ဟာကိုတော့ဖွင့်လာအောင်အပြင်မှာတခုတော့ဖွင့်လိုက်တယ်ရှင်လေတော့နှိပ်ပြီးတော့အဲ့တော့ကျွန်တော် fragment my fragment ကိုပြန်ဖွင့်မယ် my fragment ကိုဖွင့်ပြီးတော့အဲ့ဒီ my fragment မှာကျွန်တော်တို့ကrequest queue x equal to volume.new request queue ပြောထားတယ်အခုကျွန်တော်အဲ့လိုမလို့မတုံးတော့ဘူး voly volume singleton. volume singleton. get instant. get request queue ဆိုပြီးပြလိုက်မယ်အဲ့တော့ပြည့်နေပါရှိမယ်ဘာပြည့်နေမရှိဘူးအားလုံး okay ပါမယ်အခုကျွန်တော်ပြည့်ရမှတစ်ချက်လုပ်ပြမယ်ဒါပေမဲ့ဒီလိုတုံးတာက Google ကလည်း support Google ကလည်း recommend လုပ်ထားတဲ့ဒီပဲsingleton pattern ကိုအသုံးပြုရမယ်လို့ပြောတာ။ singleton singleton pattern ကိုအသုံးပြုလိုက်တော့ဘာထူးခြားပါအောင်အခုကျွန်တော်တို့က request တစ်ခေါက်ရှိပြီလားဆိုရှိပြီလား request time ပဲအလုပ်လုပ်ခိုင်းတယ်။ request အတစ်တစ်ခုမတီးဆောက်တော့ဘူး။ okay အဲ့တော့ကျွန်တော်က journey motion ကိုဖွင့်ရမယ်။အားလုံးဝမ်းရမယ်။ခဏလေးဆောက်ကျွန်တော်ဝမ်းရမှာလည်းများလို့ pause လိုက်မယ်။ okay အဲ့တော့ journey motion နဲ့ run ပြီးအားလုံး okay ပါပြီ။ internet နဲ့ချိန်ပြီးပါဆိုတော့ကျွန်တော် run လိုက်ပြီးအခု journey motion မှာ run နေလိမ့်မယ်။ခဏဆောင်ကြည့်လိုက်အမေဆိုကျွန်တော်တို့က PHP donor ရဲ့ toast message လေးကိုမြင်ရမယ် unfortunately မှာ close ဖြစ်သွားတယ် okay ဘာကြောင့်မားလဲဆိုတော့ကျွန်တော်တစ်ချက်တော့ကြည့်မယ်ခဏဆောင်ပါ okay ဘာကြောင့်မားလဲတော့ကျွန်တော်တွေ့သွားပြီဘာကြောင့်မားလဲဆိုတော့ကျွန်တော်တို့ဒီမှာတစ်ချက်လာကြည့်ရင်သူကဟိုအမားက manifest မှာကျွန်တော်တို့ကမကြည့်ရသေးဘူးဒီ application က sorry ကျွန်တော် select meter နေတော့ okay ဒီ application ကိုကျွန်တော်တို့က my application က id ဟိုတခါလဲကျွန်တော်တို့ဒီ manifest မှာလဲကြီးညာပေးရမယ်เนาะ android ရဲ့ကျွန်တော်တို့ name is equal to .my application ဆိုပြီးကြီးညာပေးလိုက်အဲ့လိုကြီးညာပြီးကျွန်တော်နောက်တစ်ခေါက်ပြန် run ကြည့်မယ် pnrun java ဆိုလို့ကျွန်တော်ခဏရက်လိုက်မယ် zoom okay journey motion တစ်ချက် run မယ်ဘာမှမလုပ်တော့ကျွန်တော်ဒါလေးပဲတွတ်ပြန်တာ manifest မှာ my application ကို okay ရပြီလေကျွန်တော်ခဏဆောင်ကြည့် connection error ဖြစ်နေတယ် connection time out တယ် volley connection time out error page returner ကိုမလာသေးဘူးရှေ့ကိုပြန်တွားမယ်နောက်ကိုပြန်ဆုပ်ကြည့်မယ် page returner ကိုမပြသေးဘူးဖြစ်နေတယ်ဘာကြောင့်လဲဆိုခဏတွားကြည့်ရမယ် error con volley library time out error time out error အမြင်နဲ့တက်နေတယ်ကျွန်တော်ဒီမှာ internet permission လည်းယူပြီးပါပြီအဲ့တော့ကျွန်တော်တစ်ချက်တော့ကြည့်ရအောင်မယ် function okay tile error ဖြစ်တာကျွန်တော်သိရပါပြီ။ဘာကြောင့်လဲဆိုတော့ internet connection တအားကြီးညံ့လို့ဒီမှာကြည့်တာ volley က request လုပ်တဲ့အချိန်ကျရင် internet connection ညံ့တော့အလုံးမလုပ်ဘူး။ဆုံးသွားဆိုကျွန်တော်က internet connection ညံ့အောင်လည်းမဟုတ်ဘူး။ wifi local
local host မှာကျွန်တော် wifi မှာတက်ထားတဲ့ကြောင့်local host အတွင်း internet ရတယ်တဘောဖြစ်နေတယ်အဲကြောင့်မလို့အလုံးမလုပ်တာအခုကျွန်တော်ဒီမှာချိန်ကြည့်နေချိန်လို့အဆင်ပြေရဆိုရင်Google တွားကြည့်နေဒီမှာ google.com ကိုတွားရအောင်တအားကြာတယ်နော်အဲကြောင့်မကျွန်တော် time out error ပြတာအဲတော့နောက်တစ်ခါကျွန်တော်တို့ပြန် run ကြည့်မယ်ဒီအချိန်လေးမှာ time out error ကတော့ပြနေတော့ဟုတ်internet connection ကတော့မကောင်းတော့ပဲ internet connection ကောင်းဒီကိစ္စကတအားမြန်တယ်ရန်ကုန်မင်းလေးတို့မှာဆိုရင်တော့ဟိုအမြန်ကြီးမဟုတ်လောက်တင်းလောက်တော့ရနိုင်မယ်ကျွန်တော်ရွာမှာဆိုတော့ connection တအားနှီးနေတယ်အဲတော့ကျွန်တော်နောက်တစ်ချိန်တော့ပြန်ကြိုးစားကြည့်လိုက်မယ်ဒီ time out error ပိုင်းပြန်တာမရှိပါဘူးပြန်တာကကျွန်တော်တို့ application ကဖြစ်တာမဟုတ်ဘူးပေါ့ဗျာပြောနေတာအခုကျွန်တော်ကဒီလိုပြန်လာကြည့်လိုက်မယ် request လောက်တာရလားမရလားပြရအောင်လို့ time out error ပဲပေါ်နေတော့မယ်ဘာကြောင့်လဲဆိုတော့ဒီမှာ internet connection ကဒါလောက်ตาลีหลอมมาจ่ายเว้ยไดออเอร่ามาขอเปลี่ยนตัวเปลี่ยนตัวจิไดออเอร่าไดออเอร่าคอนเนคชั่นอ่ะตัดกูไม่ตัดเลยเนาะอินเทอร์เน็ตคอนเนคชั่นไอ้จังไม่รู้ผิดตาป่ะผิดตาโอ้ยก็ไว้แล้วกูเรียกอินเทอร์เน็ตไลน์เนี่ยแหละไม่กลางนี่กูเราสุนะตะไหนอย่างนั้นมาเก็บไว้internet connection မကောင်းဘူးလူငယ်တွေအတွက်ကျွန်တော်တို့လေ့လာဖို့အတွက်သင်ခန်းစာ resource တွေတအားနေတယ်ဥမာ android ကိုလေ့လာခြင်းလဲဆို android နဲ့ပတ်သက်ပြီးတော့ဟိုဥမာခြေကားပြောထားတဲ့အခုလုံးလုံးလေး google documentary လိုမျိုးပေါ့ဗျာဒီလို documentary ကောင်းကောင်းမရှိဘူးရှိတဲ့ documentary ကြတော့လဲဟို translate လုပ်ထားရုံနဲ့တော့ပဲရှိတယ်နားလည်လို့တခြားရေးထားတဲ့သဘောမျိုးမရှိဘူးဒါကြောင့်မလို့ကျွန်တော်ဟိုလူငယ်ရဲ့နည်းနည်းနောက်ကျနေတာပေါ့ဗျာ okay တစ်ချက်နှိပ်ပြီးကျွန်တော်နောက်တစ်ခါပြန် run ကြည့်မယ် time error ကတော့ကျွန်တော်ပြည့်နေမှာမဟုတ်ဘူး internet connection ပြည့်နေတာဖြစ်တဲ့ကြောင့်မေးစုနားလည်ပြပါအခုကျွန်တော်ပြန် run ကြည့်ပြီ time out error ပေါ်အောင်မလား page return နဲ့ toast message ကိုပြအောင်မလားမနေ့ကတော့ကျွန်တော်ပြရတယ်ဒီနေ့ညာကင်းဆိုတော့မနေ့ကအတန်တွဲတော့ OK တယ် okay ခုတစ်ခေါက်ပြန် run ပြန်ပြီ run လို့ရရင်ရမရတော့ကျွန်တော်ဒီမှာရက်လိုက်မယ်ရက်ပြီးဒီမှာရက်လိုက်မယ်ဆိုတော့ကျွန်တော်ဟိုနောက်တစ်ခေါက် image cache တော့တိဆောင်မယ် image cache တော့တိဆောင်မယ်ဆက်ပြောဖို့ပေါ့ဟုတ်โอเคยาบิอ่าခုကျွန်တော်တို့က image cache တော့တိဆောက်တော့မယ်